姑没有来，都要傲慢，谁带母的，谁变的，一共是比大。没有来，妈妈来弄你这样的路。阿美的干了地带没，他也地带没，别人干撇撇都，谁带母谁变的出来，谁也比大。妈妈婆婆都对的，但他没出来，撇马步。美的干嘛那边搞鬼问题出来去的，哎搞鬼问题个，谁打马步？这边也没有，这边也没有，都把妈现在把他们把妈妈都打破。你现在把他们也阿龙我偏心多妈妈这边也是无事就给他们偏心多妈这边也对给他们偏心多妈。有的人也比一般比较没有这边也没有这边也没有这边也没有。他们比较多人不能说没有比较多。都把都搞过一问题，奥马比利亚本来呀，帮 CP 被标标，帮 C 他们撇的哩。本来那野马被马哥比利亚超神的都不爱死的，喏，爱超神都不爱，都得路阿得命哩，过命过钱哩。后边个比利亚阿老为么说判的，没那个的爸妈没杀，都得路阿得命过的过命过钱，阿那个八角来算。这代母的没事咯，这边的没事咯。这代母亲，这边的亲，阿罗罗阿里比的阿里个，包家吧包家吧咯，表你怎么咯？阿里这代母也，这对这单这没打嘞，阿那个地多啦。大家你立着龙，摸着龙的，拍什么宝嘛？这代表你了，牛着龙比着嘛，马着龙嘛，羊着龙嘛，古前的这代母没事，对不？古前的。这边也没事的哟。表来的这个里啊嘞，荡漾飘摇的表来的。大家朋友，有个人怎么了？是认识个一个路口吧？录音个呗表吧？高上高的要出来，这个里面一表路没等你要不？那包办的噻，没有来路，没人把这里表路没等你要。路嘛，这里没嘛得啥的。没说啦，各地的地啊的，都啥来地啊的？俺有几个他妈那边撇撇，文集那边撇撇，大老辈们说人偏老辈啊的，没老辈那也没标呢。啊，我没老辈那也标你啦，不是个人品偏没啥物。都说各地来没地步，都啥来没西步，没有来的爸妈没出步。啊，我都说老你啦，你讲哩，没嘛各地路嘛都啥，老那也嘛标呀的。表皮人嘞，老雅嘞，婆婆说说那个大门路嘞，喏，大门路嘞，撇出来多少？隔离地界来么路，第三细节来么路，大王有界来么路，表情表差不来路雅嘞，马多来给啥么些？他们没说雅的说那个，大王有哪嘛表雅的，那个老兵哪嘛表雅的，他不理论，当真没，当真也没啊，包办里这里少表路没啊不？当然也没有包办你的人少表露没有。比如说这代母这边也说了表弟表盘的啊超露露干露露露露露没有。这个呢是无事就露。看看你也没有给人家的钱的没露啊那慢呢。弟弟妹妹表那样没露那样嘛。啊，朋友们，比如嘞，阿拉的地步路嘞，朋友们，比如嘞，阿拉的地步路嘞。哪个国家朋友们？杰尼斯嘛，给你报。喏，我这刚才嘛说了些朋友们，晚报杰尼斯嘛，给写的。阿里杰尼斯没给过，这个人还是在 BDA 的一个，到 B 给的把个钱敲啥偷的，阿古这讲这个，龙江一北边没收回着，第个呢都是龙江一这里落来的，按照龙江一这里落来的钱嘛，北边是的幺二一个 B 组的，没得也加着，阿到 BDA 的个来钱敲的，阿古这这个来。阿嘎哥又被他的时候真的把我吃撇着吗吃撇着吗就说比如如果没你也有特别工价比
ထမင်းကုန်ကြပဲဆိုတော့ဖောင်းတော့ period တွေကဖဖို့အရင်တော့ခဏခဏပြောတယ်လို့ပဲကုလသမဂ္ဂ UN လို့ခဏတိုင်းစာထုတ်မနေနဲ့တခါပဲစာထုတ်ခဏတိုင်းစာထုတ်နေရင်လူမလေးခွေးမခန့်ဖြစ်သွားလိုက်မယ်သူကစကားတွေရမ်းပြောရင်လူဘောကြီးဖြစ်သွားတာဟာမင်းကလှုပ်လိုက်မှာနော်အတဖက်ကလှုပ်လိုက်လေလှုပ်လိုက်လေလို့ပြောမလို့ရင်အဲ့ဒါလူဘောကြီးဖြစ်သွားတာအဲ့ဒါကဘာကြီးမှာတကယ်ရှိခဲ့တာအမေရိကန်သမ္မတကြီးဒေါ်နယ်ထရန့်ကမြောက်ကိုရီးယားကိုချိန်ချောက်တာနော်အမေကပြစ်ထလဲရမလားလှုပ်ထရမလားဆိုတော့ဖုန်းတို့မှတ်မိမှာပေါ့အဲရှာမြောက်ကိုရီးယားသမ္မတကင်ဂျုံအန်ကိုသူချိန်ချောက်ခဲ့ဘူးကင်ဂျုံအန်ကဘာပြန်ပြောလဲဆိုတော့လောက်လိုက်လीတတိရှိရင်လောက်လိုက်လीရုရှားမြောက်ကိုရီးယားမှာလည်းပဲလက်ပါတယ်กว่าမေတ္တတိရှိရင်လောက်လိုက်ဆမ်းပါဒေါ်နယ်ထရရဒေါ်နယ်ထရမလုတော့ဘာဖြစ်သွားလဲဆိုတော့ဒေါ်နယ်ထရလူဘောကြီးဖြစ်သွားတယ်ဒေါ်နယ်ထရလူဘောကြီးဖြစ်သွားတယ်ဆိုတော့ဟောလိုမီဒီယာတွေကလည်းပဲအလကားနေစာထုတ်လိုက်လကားနေချိန်ချောက်လိုက်လုံနေမယ်ဆိုရင်လူမလေးခွေမခန့်ဖြစ်သွားတတ်တယ်။ဒါကြောင့်တခါလောက်စာထုတ်လိုက်အခုပြီးခဲ့တဲ့ဘက်ကဒါတရုတ်ရဲ့ဝမ်မောင်ကျင်းဤစီမံကိန်းကိုသူတို့တတိပေးလိုက်တယ်။အဲ့ဒါကိုစစ်ကောင်စီကဂယုမဆိုင်ဘူးတရုတ်ကလည်းဂယုမဆိုင်ဘူးဒီကနေ့သူတို့ရဲ့ကာကွယ်ရေးတပ်တွေနဲ့ကာကွယ်ပေးတယ်။အခုပြည်သူတွေကလည်းရှောင်ထွက်သွားပြီဆိုတော့လုံးလိုက်တော့လုံးလိုက်တော့now ဒုတိယမိတတိယမိစာထုတ်တာတွေဆက်မလုပ်ပါနဲ့တော့ဖုံဖုံတို့လှုပ်ဆရာရှိလိုက်လှုပ်လိုက်တော့အဲ့ဒီနားမှာတောပဲရှိတယ်ကိုင်းပြင်းကြီးပဲရှိတယ်ဘယ်ပြည်သူမှမရှိဘူးလွတ်လွတ်လပ်လပ်တာဖုံဖုံတို့အေးစစ်ဦးစီးချုပ်ပြောသလိုဆိုလွတ်လွတ်လပ်လပ်တာကြိတ်လိုက်တော့ခဏခဏစာထုတ်မနေနဲ့လူဘောကြီးဖြစ်သွားလိုက်မယ်နောက်တစ်ခုကဘုံဘုံတို့မန္တလေးမှာ PDF တွေတော်ပြီတဲ့မန္တလေးကိုစိတ်ပြတ်သွားပြီမန္တလေးကနေထွက်ခွာသွားတော့မယ်ထွက်ခွာသွားတယ် PDF တွေထွက်ခွာသွားတယ် PDF တွေရန်ကုန်မန္တလေးမုံရွာမှာအများကြီးဖန်ခံရတယ်အများကြီးတတ်ခံရတယ်အဖန်ခံရတဲ့ PDF တွေစစ်ကြောရေးမှာအကုန်သေးကုန်ပြီအမရှိတော့ဘူးမရှိတော့ဖုံးတို့အဲ့ညင်းစဲပြီးတက်တဲ့ဓာတ်ပုံတွေဖုံးဖုံးတို့မှာရှိတယ် Facebook ပေါ်မှာမရှိဘူးအဲ့ဒီဓာတ်ပုံတွေဖမ်းမိတဲ့ PDF တွေ UG တွေကိုတကက်စကြောရေးမှာငရဲလိုပဲရရဆက်ဆက်ကိုတက်ဖြတ်တာရရဆက်ဆက်ကိုညင်းစဲတာအဲ့ဒီဗီဒီယိုပိုင်းတွေဓာတ်ပုံတွေဖုံးဖုံးတို့မှာရှိတယ်ဒါပေမဲ့ Facebook ပေါ်မှာမရှိဘူးရန်ကုန်မင်းလေးဘုံရောမှာ PDF တွေတော့ဖမ်းခံရတယ်ပီရီယက်တွေကအသက်တွေပေးထားရတယ်သွေးတွေချွေးတွေပေးထားရတယ်သူတို့စာသင်ရမယ့်အရွယ်လေးတွေ Facebook သုံးရမယ့်အရွယ်လေးတွေဖွံ့ကြောင်ရမယ့်အရွယ်လေးတွေ Nike လက်သွားရမယ့်အရွယ်လေးတွေအလုံးလုံးရမယ့်အရွယ်လေးတွေအပျော်အပါအတော့အစားလောက်ရမယ့်အရွယ်လေးတွေအဲ့ဒီအရွယ်လေးတွေနဲ့အာနာရှင်ကိုမုန်းတီးတဲ့စိတ်နဲ့သူတို့ရဲ့အသက်တွေကိုဗရဏမထားပဲနဲ့နိုင်ငံတော်ကိုပိတ်ဆက်ခဲ့တယ်ဖုန်းတို့ပြည်သူတွေကမဝေးရံပေးတဲ့အတွက်ကြောင့်သူတို့ခင်ဗျာမအများကြီးပန်းစည်းခံရတယ်အများကြီးတပ်ဖြတ်ခံရတယ်အခုသူတို့တွေကနေရအသီးသီးကနေထွက်ခွာသွားကြပြီနေရအသီးသီးကနေထွက်ခွာသွားကြပြီဆိုတော့ဖုန်းဖုန်းကပြည်သူတွေကိုအပြစ်မတင်ချင်ဘူးအပြစ်လည်းမတင်ရဘူးဘာကြောင့်လဲဆိုရင်နိုင်ငံရေးအကြောင်းပြောတယ်ရှဲ့တယ်တင်တယ်ဆိုရင်ကနကဖုံးဖုံးပြောခဲ့တဲ့ဟန်ရဲဦးတို့ကဖန်ခိုင်းတာကိုဖန်ခိုင်းတော့ဖုံးတို့ပြည်သူလူထုကနိုင်ငံရေးအကြောင်းတွေမတင်ရဲတော့မရှဲရဲတော့မပြောရဲတော့ကိုချင်းစာပါတယ်တချို့ကအပျော်ပါးတွေအစားအသောက်တွေလုံးပြနေပေမဲ့တိတ်တိတ်ပုံနိုင်ငံရေးလုံးနေတာလေးလည်းရှိပါတယ်ဒါကြောင့်ဖုံးဖုံးအနေနဲ့ပြည်သူလူထုကိုအပြစ်မပြောရက်ဘူးဒါပေမဲ့သိအောင်တော့တခုပြောမယ်အဲ့ဒါဘာလဲဆိုရင်ဖုန်းတို့ပြည်သူလူထုအဖမ်းလည်းမခံရဘူးလုံးလို့ရတဲ့နိုင်ငံရေးနီလန်တစ်ခုရှိတယ်။
စကောင်စီရဲ့ထောက်ကုံနေမှန်သမျှသဘိမောက်ရမယ်တရုတ်တို့တရုတ်တို့ရဲ့ထောက်ကုံနေကိုဖုံဖုံတို့ကသဘိမောက်ရမယ်အဲ့ဒီသဘိကလေးတော့မောက်နိုင်ဘူးဆိုရင်ဖုံဖုံတို့ပြည်သူတွေဟာတအားကိုစိုးသွားပြီအဲ့ဒါမှားသွားပြီဗျအဲ့ဒါ PDF တွေတို့ AUG တို့တိုင်းသားလက်နက်ကိုင်တွေတို့စစ်ပေးဆောင်တွေတို့ဒါတသက်စော်ကားတာပဲတတတဆော့ကားရရရောက်သွားပြီစားပါသွားပါနိုင်ကလက်သွားပါ KDB သွားပါလှလာပါပါနေပါအပျော်ပါမတ်ပါအဲ့ဒါအပြစ်မရှိသေးဘူးဘယ်နေရာမှာအပြစ်ရှိသွားလဲဆိုရင်စစ်ကောင်စီရဲ့ပြည်စည်းတွေကိုဘိုင်းခေါက်တောင်မလုပ်ပေးနိုင်မယ်နဲ့ဆက်လက်သုံးဆွဲနေတယ်ဆိုရင်အဲ့ဒါမှားသွားပြီတရုတ်ရဲ့ထောက်ကုံတွေတရုတ်ရဲ့ application တွေတရုတ်ရဲ့ game တွေကိုအခုချိန်ထိစော့နေသေးတယ်ဆိုရင်အဲ့ဒါမှားသွားပြီဟောမနို TikTok တွေ game တွေတော့တချို့ဆိုအသက်15နှစ်20 30ရှိပြီအခုချိန်ထိတရုတ်က game တွေကိုစော့နေတော့ဟောမ PDF တွေအသက်တွေပေးပြီးတော့စဉ်းစားကြည့်ပါဘုန်းတော်မိဘပြည်သူတွေစဉ်းစားကြည့်ကိုယ်အိမ်ထဲမှာ PDF တွေလို့အသက်မပေးရဘူးစစ်ပေးရှောင်နေလို့တောထဲမှာအစာအငတ်ခံပြီးဒုက္ခရောက်ခံပြီးသွားမနေရဘူးကိုယ်အိမ်ထဲမှာချမ်းချမ်းသာသာနေပြီးတော့ဒီတရုတ်ရဲ့ထောက်ကုံဂိမ်းတွေ application တွေကိုတောင်တပိတ်မမောက်နိုင်ဘူးဆိုရင်ဘလုံးရှုံးညံ့လဲဗျာဘလောက်ယုံညံ့လဲဘုန်းတော်ခလေးပါလို့မပြောနဲ့သုံးနှစ်သားလေးနှစ်သားခလေးလေးတွေအခုထောင်ထဲမှာတချို့ဆိုမွေးတဲ့ကထောင်ကြနေတာအမေကကိုဝန်ကြီးနဲ့အခုအဖန့်ခံလိုက်ရတယ်အခုထောင်ထဲမှာမွေးတော့အဲ့ဒီခလေးကမွေးတဲ့ကထောင်ကြနေမွေးတဲ့ကထောင်ကြတဲ့ခလေးရှိတယ်သုံးနှစ်ခလေးရှိတယ်လေးနှစ်ခလေးရှိတယ်ငါးနှစ်ခလေးရှိတယ်အဲ့လိုလူမမဲမတိတက်တဲ့ခလေးတွေတော့ထောင်ကြနေတာ14နှစ်15နှစ်ပီရီယာကလေးတွေအသက်တွေသွေးတွေချွေးတွေပေးပြီးအသေးခံနေတာသူတို့ကတရုတ်ရဲ့ထောက်ကုံတွေကိုတော့ဘိုင်းခေါက်မလုံနိုင်ဘူးဘလောက်အဲ့ဒီလူတွေရဲ့စိတ်ဓာတ်အောက်တန်းကြလေအစားတွေစားတော့မပြောဘူးနိုင်ကလေးတက်တော့မပြောဘူးလှလှပပနေတာကိုမပြောဘူး Facebook ပေါ်မှာပုံလှလှလေးတွေတင်တာမပြောဘူးတင်းရတယ်အဲ့ဒါခွင့်လွတ်တယ်ဒါပေမဲ့ဗျတရုတ်ရဲ့ထုတ်ကုန်တွေဘာလို့ဘိုင်းကောက်မလုပ်နိုင်တာဒီ TikTok တွေ game တွေဘာလို့ဆက်ဆော့နေရတာလဲဒါတွေဟာ PDF နဲ့ပြည်သူကိုတတ်တတ်ဆော့ကားတာပဲပြီးတော့စက်ကောင်စီရဲ့ထုတ်ကုန်တွေကိုဘိုင်းကောက်မလုပ်ဘူးအခုချိန်ထိသုံးဆွဲနေဒါ PDF နဲ့ပြည်သူကိုတတ်တတ်ဆော့ကားတာပဲနှွေဦးတော်လန်ရေးကိုမထင်မှန်းမြင်လောက်တာပြီးတော့ယုံလေးယုံလေးဘလူကောင်လဲဆိုတာသိတယ်နော်အဲ့လိုလူယုံမှကိုဗျာလိုက်တွေပေးနေတာဖော်လိုဝါတွေပေးနေတာတာရုတွေခေါ်နေတာအများကြီးအများကြီး